စွာဘုရားကအခါတစ်ပါးမှာယဟန်တော်တွေကိုယဟန်တို့တဲ့အဲ့ဒီရှင်ရွာမှာရှိတဲ့ဥက္ကတကြွယ်ဟာအံ့ဩဖွယ်ရာ10မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ရုတ်တရက်မြတ်စွာဘုရားကအဲ့လိုအမိန့်ရှိပြီးတော့အจิตတုံးဘာမှမပြောတော့ပဲနဲ့ကြောင်းထဲကိုကြွားသွားတယ်အဲ့တော့ယဟန်တော်ရဲ့စိတ်ထဲမှာအဲ့ဒီဥက္ကတကြွယ်ကြီးကဘယ်လိုအင်္ဂါတွေနဲ့ဘယ်လိုအံ့ဩစရာကောင်းတာတွေနဲ့ပြည့်စုံတာတုံးလို့တွေးပြီးတော့ပဲကြံရစ်တာအောင်အဲ့ဒါယဟန်တစ်ပါးကတော့တွေးမနေခြင်းဘူးသွားပြီးတော့ပဲမေးလိုက်တော့မယ်ဆိုတော့အဲ့ဒါတပိတ်လွယ်ပြီးတော့အဲ့ဒီဥက္ကတထေကြီးရှိတဲ့နေရာကိုသွားတာဗျာသွားပြီးတော့တခါကြီးကိုမြတ်စွာဘုရားကအံ့ဩဖွယ်ရာ10မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်လို့ပြောတယ်တခါကြီးမှအံ့ဩစရာတွေဘာတွေရှိတော့ပြောပါအောင်လက်တွေသွားမေးတာသွားမေးတဲ့အခါကျတော့ဥက္ကတထေကြီးကအရှင်ဘုရားတပည့်တော်မှာရှိတဲ့အံ့ဩဖွယ်ရာတွေကဘာတွေကိုရည်ရွယ်ပြီးတော့မြတ်စွာဘုရားက10မျိုးရှိတယ်လို့ပြောလိုက်တာလဲတော့တပည့်တော်တော့မသိဘူးတဲ့ဒါပေမဲ့တပည့်တော်ရဲ့တန်တန်မှာတပည့်တော်ကိုယ်တိုင်အံ့ဩစရာအံ့ဩယူရလောက်တဲ့နော်အကြောင်းအရာလေးတွေကတော့ရှိနေတာအမှန်ပဲတဲ့အဲ့ဒါကိုသူကပြောပြအဲ့ဒါကဘာလဲဆိုတော့နံပါတ်1အံ့ဩစရာကနော်တပည့်တော်ခန်းကော်တော်ထဲမှာနော်အရက်သေးတာတွေတောက်စားမှုယူပျော်ပါနေတော့မှမြတ်စွာဘုရားကိုဖူးရတယ်တဲ့အဲ့ဒီဥယျာဉ်ထဲမှာအဲ့ဒါဘုရားကိုဖူးမြော်ရလိုက်ရခြင်းပဲအမှုတွေတခါလဲပြေသွားတယ်အောက်လို့ပြေသွားလဲတော့မသိဘူးအမှုရာတွေဘာမှမရှိတော့ဘူးအဲ့ဒါတပည့်တော်ရဲ့နံပါတ်1အံ့ဩစရာပဲတဲ့ဟုတ်လားနောက်နံပါတ်2အံ့ဩစရာကဘာလို့ဆိုတော့အဲ့ဒီဘုရားကိုဖူးမြော်ရတဲ့အခါမှာပဲမြတ်စွာဘုရားဟောပြတဲ့တရားကိုနာပြီးတော့တပည့်တော်အဲ့ဒီအချိန်မှာပဲသောတာပန်ဖြစ်တယ်သောတာပတိမဉ္ဇဉ်ကိုရတယ်သောတာပန်လည်းဖြစ်ပြီးပြီဆိုတော့တပည့်တော်ဟာတဲ့ဗြဟ္မစရိယသိက္ခာပုဒ်လင်5ခုမြောက်5ပါးသောသီလကိုတပည့်တော်စောင့်တည်လိုက်တယ်တဲ့5ပါးသီလထဲမှာကာမေတုမိစ္ဆာစာရရဲ့နေရာမှာဗြဟ္မစရိယသိက္ခာပုဒ်ကိုသူထည့်လိုက်တာတပိသပေါင်းတို့အလုံးသဘောပေါက်ပြီးသားဟုတ်လားကာမေတုမိစ္ဆာစာရကရှောင်တယ်ဆိုတာဘယ်လိုဗြဟ္မစရိယကရှောင်တယ်ဆိုတာဘယ်လိုအလုံးနားလေတယ်နော်အေးအဲ့ဒါဟာသူ့ရဲ့ဒုတိယအံ့ဩဖွယ်ရာဟုတ်လားနောက်တတိယအံ့ဩဖွယ်ရာကသူအိမ်ပြန်ရောက်လာပြီဆိုတော့သူ့ရဲ့ဇနီး4ယောက်ရှိတယ်အဲ့ဒီဇနီး4ယောက်ကိုခေါ်ပြီးတော့နှမတို့ငါကတော့ဒီအကျင့်ကိုကျင့်လာခဲ့ပြီဒါကြောင့်မင်းတို့ငါအိမ်မှာပဲမောင်းလို့နှမလို့နေခြင်းနဲ့ဆိုရင်လည်းပဲချမ်းချမ်းသာသာနေဘာမှကြောင်းကြကြမရှိဘူးဒါပေမဲ့ဘဇုအိမ်ကိုသွားခြင်းနဲ့ဘဇုကိုပေးပါဆိုရင်လည်းပဲငါပေးမယ်အဲ့လိုတောင်ပြောတာအဲ့လိုပြောတဲ့အခါကျတော့အကြီးဆုံးဇနီးကဘာပြောတော့ဆိုတော့သူ့ကိုဘယ်ယောက်ျားကိုပေးပါလို့ပြောတယ်တဲ့အဲ့လိုပြောပေးတဲ့အခါကျတော့ तू ဘာမှမပြောဘူးဟုတ်ပြီအဲ့လိုဆိုရင်အဲ့ဒီတကာကိုသွားခေါ်ကြီးဆိုတော့အဲ့ဒီတကာရောက်လာပြီဆိုတော့အဲ့ဒါဒီဇနီးအကြီးကိုလက်တစ်ဖက်ကကင်ပြီးတော့နောက်တစ်ဖက်ကရေကြရားကိုကင်ပြီးတခါတည်းရေသက်ချရတယ်ဆိုတော့အဲ့ဒီတော့ကမြန်ပေါ်လာလားမသိဘူးဟုတ်လားတခါတည်းရေလောင်းပြီးတော့ထည့်လိုက်တယ်တဲ့အဲ့ဒါအံ့ဩစရာကောင်းတာကတပည့်တော်ရဲ့စိတ်ထဲမှာဘာမှဖောက်ပြန်ပြောင်းလဲသွားတယ်ဆိုတာမရှိဘူးတဲ့အဲ့ဒါတပည့်တော်ရဲ့အံ့ဩဖွယ်ရာအချက်တစ်ချက်နော်3ချက်ရှိတာနော်နောက်4ခုမြောက်ချက်ကဘာပြောတော့ဆိုတော့တပည့်တော်ကအဲ့လိုဖြစ်ပြီးကလေးကစပ်ပြီးတော့တီလန်းရှိတဲ့ပုံကိုယ်တွေနဲ့ငါအိမ်မှာရှိတဲ့ပစ္စည်းတွေကိုငါအတူတူခွဲဝေပြီးတော့ပဲသုံးဆွဲတော့မယ်လို့တခါတည်းဆုံးဖြတ်လိုက်တယ်ပိုင်းခြားတာမရှိဘူးအဲ့ဒါသူ့ရဲ့4ခုမြောက်အံ့ဩဖွယ်ရာနောက်5ခုမြောက်အံ့ဩဖွယ်ရာကဘာလို့ဆိုတော့တပည့်တော်ကယဟန်နေနဲ့တွေ့လို့ရှိရင်အလွန်ရိုးရိုးတည်တည်ဆက်ဆံနေတဲ့ပေယဟန်ပဲဖြစ်ရိုးတည်တည်ဆက်ဆံရုံနဲ့မကဘူးအဲ့ဒီယဟန်ကိုသူကတရားဟောတယ်ဆိုရင်တပည့်တော်ရိုးတည်တည်နာတယ်တကယ်လို့အဲ့ဒီယဟန်ကတရားမဟောဘူးဆိုရင်တော့အဲ့ဒီယဟန်ကိုတပည့်တော်ကပဲတရားဟောတယ်တဲ့အံ့ဩစရာပဲနော်ဆရာကြီးလုပ်ပြီးတော့ဟောတာမဟုတ်ဘူးနော်ရိုးရိုးသေးသေးသူဆက်ဆံတယ်တရားဟောရင်နာပဲတကယ်လို့အဲ့ဒီယဟန်ကမဟောဘူးဆိုရင်တော့သူဟာဟောတယ်တဲ့ဒါသူ့ရဲ့5ခုမြောက်အံ့ဩစရာနောက်6ခုမြောက်အံ့ဩစရာကဘာလဲဆိုတော့တပည့်တော်အိမ်ကိုတန်ဃာတွေပင့်ပြီးတော့တပည့်တော်ဆွန့်ကတ်တယ်တဲ့အဲ့လိုဆွန့်ကတ်လို့ရှိရင်တန်ဃာတွေကြွမလာသေးခင်မှာနတ်တွေကလာပြောတယ်တဲ့လာပြောကြတယ်ဘာပြောလို့ဆိုတခါကြီးဘယ်ယဟန်ကတော့ယဟန်နာပဲဘယ်ယဟန်ကတော့အနာဂံပဲဘယ်ယဟန်ကတော့တီလကိုဘာမှမရှိဘူးအဲ့ဒါဒုတိလကြီးလို့လာပြောတယ်အဲ့လိုလာပြောတော့အဲ့ဒါတပည့်တော်ရဲ့အံ့ဩဖွယ်ရာကဘာလဲဆိုတော့ဘယ်လိုယဟန်ပဲဖြစ်ဖြစ်ဒန်းတူပဲထားလိုက်တယ်တဲ့ဒါကယဟန်နာပဲနော်ဒါကအနာဂံပဲဒါကတော့ဒုတိလပဲလို့သူ့စိတ်ထဲမှာအဲ့လိုကွဲပြားနေတာမရှိဘူးတန်ခါရဲ့ကုံကိုပဲအာယုံပြုပြီးတူတူပဲဆိုပြီးတော့ပဲတူတာတော့တကယ်တူသလားမတူဘူးဒါပေမဲ့သူ့ရဲ့စိတ်ထဲမှာထားနိုင်တာအဲ့ဒါဟာသူ့ရဲ့အံ့ဩဖွယ်ရာဟောတန်ခိကဒါနမဖြစ်မှာပူဇော်ကိုမရှိတော့ဘူးသူဟာဟုတ်လားအလုံးအံ့ဩစရာမကောင်းဘူးလားအံ့ဩစရာကောင်းတယ်နောက်သူ့ရဲ့9ခုမြောက်အချက်ပြောမှတော့ဦးဇင်းတို့ကိုအောင်ပြောလိုက်တော့မယ်ဟုတ်လား9ခုမြောက်အံ့ဩစရာကဘာလဲဆိုတော့နတ်တွေကပြောပြန်နေတဲ့ရှင်တခါကြီး
ဒီမြတ်စွာဘုရားဟောပြတဲ့တရားဒေသနာတွေဟာတကယ်ကိုအကျိုးရှိတဲ့ကောင်းစွာဟောထားတဲ့တရားတွေဖြစ်တယ်အဲ့လိုပြောတဲ့အခါကျတော့အဲ့ဒါကို तू မအံ့ဩပါဘူးတဲ့